ထိုးနေရတာအဲ့ပထမဦးဆုံး9နာမိနစ်ပါမှာစပြီးဆုံးပြတယ်ကိုမြင့်မြတ်နဲ့ကလည်းအဲ့ဗီဒီယိုကပထမဦးဆုံးအဲ့ကားမှာသမီးကြိုက်တာလို့ချစ်စရာအဲ့လိုကောင်းပါလေးပေါ့နော်အဲ့လိုမျိုးမတိရတဲ့ဒစင်းတယောက်နဲ့အဲ့ဒစင်းတယောက်ကနေပြီးတော့သမီးကိုကာကွယ်ပေးတာပေါ့ကိုမတိရတဲ့ဒစင်းတယောက်ကိုကယ်ပေးတယ်ကယ်ထုတ်ပေးတယ်ပြီးတော့ action ကားဖြစ်တဲ့အတွက်ကြောင့်မလို့တိုက်ခိုက်လေးတွေပါတယ် romance action ကားလေးပေါ့ဘာမှသွေးမတော်သားမဆက်တဲ့ယောက်ျားတယောက်နဲ့ကျွန်တော်ခုလိုမျိုးပြေးသွားပြီးမနေနိုင်ဘူးဒီနားမှာထွက်ပြေးနေတဲ့ကောင်ညစာအဲ့ကောင်မသိဘူးရှင်တို့ကိစ္စရဲမှာလဲကျွန်မဘာမှမကျူးလွန်ခဲ့မိပါဘူးကျွန်မကိုပြန်လှုပ်ပေးပါနော်မင်းငါအနားမှာပဲနေမှာဖြစ်လောမလိုက်ဘူးတနိုင်ငံလုံးတိုင်းတန်ဒီပါချစ်ကြတယ်ကိုမြင့်မြတ်ရဲ့ကားမှာဒီမှာပါဝင်ခွင့်ရလဲရန်ကိုဝန်တာပါတယ်အဲ့တော့ကြောင့်မလို့ဒီကားလေးထွက်ရှိလာရင်လဲဒီရဟာမိုဘိုင်းမှာစောင့်မျှော်ကြည့်ရှုအားပေးကြပါဘူးလို့ပြောချင်ပါတယ်ကျေးဇူးပဲကွာဘာမှဖြစ်တာမလုပ်နဲ့အဲ့ဒါပေးရဘာဖြစ်လဲလက်တလေးပဲတောက်တာပြန်ဖြစ်တာကွာစကားများပြီးတော့သူတို့ကမနိုင်တော့ကပိုင်းနိုင်ဆိုပြီးတော့ဝိုင်းအောင်ကြာရုပ်မှာတရားကွယ်လုံးထွက်လာလို့ကိုယ်လည်းညောင်းရတာပေါ့တော်တယ်မင်းလည်းဒီလိုမျိုးကိုချင်းကဆုတ်ပြတ်ပြီးရေးဖို့ရအောင်အားကြီးဟုတ်ပါပြီဆင်းတော့ဘယ်လိုမှမဟုတ်ဘူးနော်ဟုတ်ပြီတော့တော့ဆင်းတော့ဟမ်အချိန်မရှိဘူးပြန်ပုံးမပုံးဘလို့ရအောင်ပုံးမှာပေါ့ဘလို့စိတ်ကိုတမမမသိအဲ့လမ်းမပြီးကျုံးလာခဲ့။ဆင်းလာတော့ဆင်းလာတော့သွား။ဒါမှတွေ့မခေါ်နဲ့လား။အော်ဟိုဟိုဟိုစိတ်တက်တဲ့ကိုသွားမိပိုင်ညာဘက်ကိုချိုးလိုက်ဟိုဘောက်ထော်ရောက်တယ်မလား။မိကကောင်းမောင်းနေပြီးတော့လမ်းနေမသိဘူးလား။အမြဲတမ်းဟိုဖေးရပဲပို့တာအခုကလိုက်စင်သွားလို့မလို့ထွက်လာအဲ့ဆိုလို့ရှင်ကိုမောင်းရင်လည်းပြပါဟမ်လို့ပကြောမင်းဘယ်လိုဖြစ်ဟမ်မင်းသမီးကဆယ်တန်းလဲအောင်ပြီခလေးလဲမဟုတ်တော့အမှားလေဗျာ
ดีตั้งตัวเลยบาเปล่าเสียสิเนี่ยอะกูก็ก้าเนี่ยตัวน่ะเตี่ยวแท้ก้ามองเนาะมองนี่จ๋าเลยหมูฮะมิ้นทมี้อ่ะมิ้นไม่อยากก้าโกมองเนี่ยจ้างน่ะบาพี่เปียตะมี้อ่ะก้าโกมองเนี่ยเข้าใจเตี่ยวแท้เตี่ยวแท้มะมาบ่ไม่รู้โหเปล่าเสียมาไม่รู้จนเราบ่รู้ไม่เปล่าเลยทุกข์ออกไปเปียมะมาเราเอ้อนี่แค่แท้ๆแค่ด่างาบ่รู้มิ้นดีแล้วสู้แล้วเนี่ยก็ทิ้งชุบท่าโหลก้าน่ะบ่รู้ ตู้อยู่เนี่ยตู้หลบไปได้หลบไปอ่ะมาเลยอืมไอ้ตู้หลบไปได้ตู้คู่ผิดล่ะเองก็มัมมารู้จนเราไปยินชูจ้ามาพี่รอดากะเลตู้หลบขึ้นน่ะลงมาบ้ามาเปล่าเลยอ่ะมองเจอง่าแล้วอดอสุไปเนี่ยเมเอโลม้วยล่ะเนี่ยอ่ะบ้ามิ้งเจตู้ง่าแล้วฉิดตาบาเปอะกูมิ้งหาล่ะล่นๆอาจีดิมันล่นมุมามามันล่นคิดลุงเนี่ยจองจนเราป้องตีดาบ่ กูยูไซต์พี่เตชาส่งจี้นี่หน่อยมาตอกว่าจ้ะพี่รอบจนเอามาตะมีดิเตี่ยวแท้สิจนเอาด้วยอี้จี้ตัวตะมีดิเลยเออตะมีดิเนี่ยปะทะไหนโปเลยสรแล้วพี่ลุ้นเลยสรแล้วไม่ชิดพี่อ่ะเอ้ยไอ้แล้วสรุษิเนี่ยมิ้นตะบอเว้ยมิ้นตะบอมิ้นตะบอมิ้นตะมีดเนี่ยล่ะก็ไม่อยากมีใส่ใต้ยาสู้ไม่รอดงาขึ้นมาแล้วไม่สู้แน่เนาะน้านี่แหละเฮ้น้านี่แหละน้านี่แหละสู้มั้ยสู้มั้ยสู้ก็สู้มั้ยเป็นไหนเนี่ย เดี๋ยวเด็กกลับมามองหน่อยสิเอาเด็กไปเหี้ยโอ้ไม่เหี้ยยอดว่ะก้าวให้ท้าแล้วเลยแต่ไม่ยอดว่ะเลยแต่ไม่อาชีพอะไรวะยืนเนี่ยเลยตกลงหันหน้าจะเรียกเนี่ยมาเอาเงี้ยมาเอาเงี้ยเนี่ยเฉยเลยยังไงดิดูนี่เนาะอยากอะไรไปอยากจะต้อยพี่เลยเฮ้ยไอ้ยังอีกฮัลโหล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 ฮัลโห
ตะคายน่ะป้าป้าซ่าတော့ပါဘူးညီတို့ตาခါတာซ่าကြပါတော့เนาะမပြောပါဘူးတမီးကိုစူလိုက်တာညီနာကိုညီနေတာပဲအဲ့ငါပါပါမလို့ပါဘူးပါပါလေးပဲတူဘူးခေတော့လေးကတူပါလို့ပါတာပါပါလို့လို့ရအောင်ကော်မတီကတူနေခေါ်သွားတယ်ဟင်းခေါ်သွားတယ်ခေါ်သွားတော့မှအဲ့မှာခေါ်လို့ကျိုးရရှုပ်ကုန်တော့ခေါ်ရင်ဘာရင်ငါမေးသက်ပြီ ไม่ได้ไปแล้วบ่อย่างงาอกูช่องมือแล้วช่องไม่ออกงาแล้วไม่ทุบแล้วก็ตัวนี้ก็เลยโหดเสียก่อนวะมีบ่ไม่ใช่เซมิวแล้วไม่ใช่ปัญญาแล้วไม่แตกกูใส่แกเป็นแล้วก็เสร็จเออพอแกไม่บาเดียวหึบาเดียวก็บ่ยะบาเดียวออกมาแหละบ้ามันเดียวไม่ไหนแม้อีเนี่ยก็ทันเดียวอ่ะกาวมาเนี่ยงาก็ลันไม่ขอแล้วป่ะตรุญาญๆญาญมาใจ อ้าวเฟนนี่เฟนนี่ชื่อลอยตะทินจี้เลยมึงน้องงาโลโลหมานาเปียวแล้วหลูซะติเซนแท้อ่ะโอ้กูรอเมียเซนแล้วมาบาบาผิดบาลุอ่ะตุกตุใส่อ่ะเมียงาล้วนเนี่ยงูเผ่าเนี่ยป้าซะว่าไอ้อ่ะกูสระกูล้างกูจอกจ๋าอยู่ดิกูประสันกูจะย่างเบยก็มากิ้วใส่จ๋ามาชินเหรอชินดาโลโลไม่ประสันชินอ่ะเมียเปลี่ยนดาอยู่เลยเนี่ยนะมาเลยเปียดาอยู่เลยเนี่ยขันตาเว้ยเนาะ
ဖွေးမသားကြီးရက်ကွက်ထဲမှာနေပြီးလူတွေကယူမဆိုင်ဘူးလူမိုက်လို့လို့ပါလို့နဲ့ဒီကောင်းတွေကကြည့်လို့မရကြားပြီးဩရှင့်ဘူဘာဘာလို့လဲလို့ရှင့်ဘာသူပိတ်ထားစမ်းမှာစက်တနာမိခွေမထွန်းရှာပါနဲ့အဲ့ဒီဟာလည်းပြောလို့ရတဲ့အစားလည်းမဟုတ်ဘူးအေးလေဒီပြင်းလူကရရမလီကလာကြီးလိုကောင်းလို့ဘယ်တော့မှမရဘူးနော်ဒီရက်ကွက်မှာမွေးရရနေရလားမွေးရရနေရလားတွေ့တယ်မလားငါပြောလိုက်လို့ငြိမ်သွားပြီဒီတော့အဲ့ချိန်ကငါကနားရတဲ့ချိန်နော်နားရတဲ့အချိန်မှာမကျင်းပွင့်တာမကျင်းနိုင်ဖဲတယ်လိုက်ဘယ်တော့မှစောက်မဆိုင်ဘူးအင်းကျန်ရောက်ပြီလားမသိဘူးလားအပြင်းစားတာလေတကယ်ဒီနေ့ငယ်ချင်းလေးရောက်နေကြာပါလားရေကြာပြီဦးရဲ့ဟိုမိဖို့ဘူးကတ်နေတာသူက item ခံနေတယ်ဟာလေဟိုနက်ပါလေသမုတ်တံတည်းခိုင်မှာသူ့အိမ်မှာဝင်းနေပဲပြထားတယ်ဦးရဲ့အဲ့ဘယ်သူမှလည်းမပါပါဘူးသမုတ်တံတည်းလေးကောက်ထဲအသမီးအဖော်မရှိလို့သူ့ကိုလိုက်ခဲ့ဖို့ခေါ်နေ။သူကမလိုက်ချင်တာကိုယ်ကြောက်ကြပြီးရေးနေသိလား။ပါတယ်လေ။သမီးကဦးသဘောတူမှာမဟုတ်ဘူးပြောနေလို့လား။ဟုတ်ပါဘူးခင်ဗျာ။ဒီကတိုင်းမှာမဟုတ်ဘူးလို့။မင်းသွားကြတယ်။လိုက်ချင်တဲ့ဒီကောင်လိုက်ကြပါဟာ။ကောင်းမောင်မှာငါတော်တော်ဖြစ်နေလို့ပါ။ရောနော်။ကျတော့နားချနိုင်ဟင်ညာကြီးဟာလေးဦးတိတ်နောက်ကြပါဘူးတင်နိုင်တော့သူပြတ်ဖို့နေပါသမီးတွားကျင်လဲပြေးလိုက်ဖို့မလဲအားဘူးညာဟိုတူကလည်းကားယူရမယ်ဆိုတော့နှစ်ခုဖြစ်နေမှာပေါ့သမီးတနာလိုက်တော့လိုက်တော့မယ်နော်ကျင်နော်ပြီးရောပြီးရောပြီးရောကောင်းမွန်လေးသွားကြနော်၁၀နာရီတည်းတော့တော့မကြနိုင်နဲ့ဟုတ်ကဲ့ပါThank you.
မမီပါလေတယောက်ထဲလာဟုတ်ပါအောင်တငယ်ချင်းလေးလည်းပါဆုံးလို့ဘရားရောဘုမမေးပေါ်တိုင်းချင်းဘာမှမစဘူးနော်ပါလာမမเนี่ยไงเนี่ยอะเปี่ยนเองจองลูกปาลาไอ้ตะเหมยเนี่ยแหละเปลี่ยนหูอ่ะขอลาโกขอลูกดีเนี่ยบ่ล่ะก็เล่าเลยสิเออตีบ่มั้ยตีหลุลาไม่ได้ဒါကြောင့်မင်းရဲ့အဲ့လိုနေရာမျိုးတစ်ခေါက်မပြောဘူး။ဟုတ်။ဒါဖမောက်ဆိုတာ။ခိုင်းနေဟုတ်စိတ်ညစ်သွား။မင်းရဲ့ဈေးထိုင်နေတာဟုတ်ပေါ့ဘာလို့ရမလဲ။ဘာလို့မခါရတာ။မင်းရဲ့ဘာလို့မနေလဲ။ပူပူလေ။ခုလကူညီတဲ့အတွက်ဒီစောချင်းချင်းများတယ်နော်။ဒီစောမင်းရဲ့ဘာလို့ကြိုးပြီးတော့ကျေးဇူးကျေးလေရ။မင်းငါအိမ်ပြန်ပို့မယ်ဆိုသေချာလို့လားမပို့ဘဲတနေရာဆောင်ရမလို့လို့အဲ့ဒါတော့မဖြစ်နိုင်ဘူးကိုစောဘူးပဲအဲ့လိုမှမဟုတ်ဘူးငါကတည်းကကြည့်ရမင်းဒီပုံကြီးယူရင်မင်းခံသွားမှာပေါ့လူအထင်မသေးပါနဲ့ပို့ရတဲ့လူတွေကြောင့်သိပါတယ်ကြီးစားပညာထားလို့လေဟမ်ဟောလူတွေကြောင့်သိတယ်ဆိုရင်မင်းကြီးကကြီးစားပညာထားလို့လေဘာဆိုင်လို့လဲဆိုင်တော့ဒီလောက်သဘောပေါက်ပါဘူးနင်းအတွေ့အကြုံသိရှိတယ်ဘုရားလည်းဒါရှောက်တော့နေကျေဟုတ်ပြီအဲ့ဆိုလို့ရှိရင်နင်းကအခုလိုကြီးစားစားပြောနေတယ်ပြောပြောရလဲနားထောင်လိုက်မှာပေါ့အဲ့ဆိုအခုမပြောသေးဘူးကောင်းလို့ပေါ့ဟာအိမ်ရောက်တော့ဖဖေကအိတ်နေတာတော်လေးကိုစီးရုံဝင်ပါလေမင်းပြန်ပို့ခိုင်းနေလို့ညခိုင်းလိုက်ရတာပေါ့ဟာဒါရောမှအဖိုးရငါ့ကိုနောက်ကျရဲဆိုပြီးကြည်သေးတာနေငါ့ကိုတော့ကံပြီးဆွတ်လွတ်သွားတယ်အာနေကံကောင်းတော့ပေါ့နော်ကံကောင်းတယ်လို့ပဲပြောမှာပေါ့ကိုစောကခင်မကောင်းတော့ခင်ရင်တယ်မလားဒီချက်ကပို့လားပို့နေငါ့မှန်ပြောနော်ဟုတ်ရုပ်ကကိုယ်စောပုံစံမိုက်တယ်ချိုးရမဟုတ်ဘူးခွိုက်ဖြစ်တာဟာအဲ့ငါဘာစလန်းမှမစခဲ့ဘူးလားအော်မိတ်လွင်ရတယ် तू ကစမှာဟောဟာမတုံဒါကြောင့်ဒီရေးစားမရတာကိုကခဲမှာ तू ကရှောက်မှာပေါ့ဖြစ်ပါဟာရစ်စလန်းကဒါရိုက်တာလုံးမဖြစ်တော့မှာတိတ်တော့မလွယ်ဘူးဟာသူ့ပုံကအေးဒီအေးစနေဟာ तू ကအင်းနေကိုကစူပေးရမှာပေါ့ဘုသူအဟောင်းရလို့ခရိုးကြီးတွေစဉ်းစားနေတယ်ငါတို့ကလေခစားပြီဆိုရင်တင်းဝင်တင်းချက်ပဲကြိုက်တာငါကဘောလုံးမမတခါမှကြည့်ဘူးဘောလုံးကမကြည့်ဘူးလေနီးပြစရာညွှန်ကြားတဲ့အတိုင်းသာလိုက်နာညင်တီပွဲနိုင်ဦးနိုင်စရာမှာကဲတို့လေခစားမှာလားငါကြောက်တယ်ဟာဖေးသိင်စူလိုက်မယ်ဖလေမိဘူးရေရီးစားထားဘူးမှဖေးခွန့်တောင်းမိထားတာမဟုတ်ဘူးဒီကတချက်လည်းရှိတယ်။နင်သူ့သဘောကျလားကျောက်လား
ี่ผู้ฮะเฮ้ยใช่ไหมใช่ไหมว่าชอบด้วยบีเอ๊ะมาเยอะตาไหมค่ะตีจังหวะได้สุดตัวไม่ต้องการอะไรครับฮะตัวไม่ต้องการอะไรไม่ผู้ยินดีต้องการเงินเจ้าสิลาล่ะกูจะรู้จุ้ยพวกกูจะสนใจมันติวเนาะเห็นเงาเราไม่เสพเองเลยโอ้ยเข้าตาไปกูจะพูดตัวนี้เนี่ยมันมีมลามันติวพูดตัวนี้ไรล่ะเลยตัวนั้นเนี่ยเดินไปเลยกูเห็นชุดตัวเป็นไงเนี่ยลาลิใช่เก็บเยอะมาเลยกูต้องใส่เก็บเยอะด้วยจ้ะลูกอ่านหนังอะไรไปดูไล่ฉันกูจะกูนี่ไปบ้างล่ะ ใส่แก้ด้วยท่าบุ๊คบลูบลูมิวส์ท่าบุ๊คใส่แก้ลงจุดได้บ้างอือพอเลยโอ้บลูพี่อ่ะมั้ยโอ้เป็นมิวส์ท่าบุ๊คพี่ป่ะเนาะเช้าเมื่อสัปดาห์ใส่แก้ได้ละจีบีใส่แก้ตัวจ่ายเวลาไหนมาป่ะเอ๊ะสักกองกองสุดแล้วก็กูจะจีบีป่ะไม่รู้ดิบลูมิวส์ท่าบุ๊คใส่แก้ได้ใส่แก้มาชีเหรอมาได้แล้วไม่ชีอือ รู้มิวซ่าเลยสัวรู้ผู้ละสิงกูอยากดูไล่จีโร่ทว่าใจนะว่าไล่มาบอกไม่เอาสิลูกไม่เอาดิพ่อผู้เนี่ยปองมีแต่จีเวมาทำแม่ลีใส่เกียร์ช้าหน่อยไม่เอาแม่ช้าเนาะเมื่อวานจ้าลูกชิ้นกูจะได้ทำมีเสื้อไรดอกยืมอะไรกูมาเล่นลูกไม่เอาเลยกิ๊กใส่ชีวิตเลยไม่กิ๊กใส่เลยพวกกิ๊กใส่ฮะไม่กิ๊กใส่เลยกิ๊กใส่เลยกิ๊กใส่อ๋อ อ๋อเฮ้ยเข้าได้กูจะไล่พวกไปไหนนะเดี๋ยวกูไปเอาไม่กูชอบไม่ได้ตัวเดียวกูจะเซ็นดีแม่นี่ก่อนยากเลยกูว่ากูเลยเซ็นดีเก๋อาจจะนี่ไล่ตัวเราเขาก็ไม่สบายใจจังที่กิจจะเจอเนี่ยเจ้าชิมาเจ้ามาฮะไม่อยากต้องสักจังสักแล้วกูจะเนาะอาจจะต้องตัดทางนี้โอ้ยเฮ้ยมา
အဲ့ဒါသမီးချစ်သူလားမဟုတ်ပါဘူးမေဟုတ်သမီးနဲ့ကိုယ်ဆိုတာတငယ်ချင်းတွေပါခါတိုင်းသမီးတငယ်ချင်းတွေနဲ့တွားရင်ဖေဖေကိုအသိပေးပါတယ်ဒီကဖေဖေဘာမှမသိရပါလားအခုကကိုယ်ဆိုကိုယ်ကြားကြားလေးတငယ်ချင်းဖြစ်နေလို့ဟာအဲ့ဒါထူးဆန်းနေတာပေါ့သမီးမဘယ်တော့မှယောက်ျားလေးတငယ်ချင်းမရှိခဲ့ဘူးအခုယောက်ျားလေးတငယ်ချင်းရှိပြီအဲ့ဒီတငယ်ချင်းဆိုတဲ့ယောက်ျားလေးနဲ့လည်းတွဲသွားတွဲလာလုံးတိတိရဲ့တလောက်တိရှေးဆန်တဲ့ဘုရားကြီးကောင်မဟုတ်သေးပါဘူးသမီးဖေဖေကိမိပါလေဒါကြောင့်သမီးကိုဖေဖေကပွင့်ပွင့်လင်းလင်းမေးတယ်အဲ့ဒါသမီးချစ်ပြောလိုက်လေသမီးဟုတ်ရင်လည်းဟုတ်တယ်မဟုတ်ရင်လည်းမဟုတ်ဘူးကိုကခလေးမှမဟုတ်တော့ဘူးဒါဆိုရင်သမီးအမှန်တိုင်းဝန်ခံပါမယ်သမီးနဲ့ကိုစောချစ်တယ်ပြီဖြစ်ကြပေးပါဟင်ဒါဆိုရင်ချစ်သူတွေဖြစ်လာနိုင်စရာအကြောင်းတော့ရှိတယ်ကောင်လေးကဘယ်မှာနေရလဲ။တောင်ဥက္ကလာမှာဒါဆိုင်ကဘယ်လိုဖြစ်လဲ။သူမိဘတွေရောဒါတော့မသိ။ဟမ်သမီးရဲ့ချစ်သူဖြစ်လာနိုင်တဲ့ယောက်ျားတယောက်ရဲ့အမိဘတွေသမီးမသိဘူးလား။တမီးရမေးရချင်လို့ဒီစမ်းမဒီကောင်လေးနဲ့တမီးတွေ့တာဘယ်လောက်ကြာလဲတမီးနဲ့တမားရှိပြီလေတလားအတွင်းမှာယောက်ျားလေးတယောက်ရဲ့အကြောင်းကိုဂဂနာနာမသိဘဲနဲ့သမီးကချစ်သူအဖြစ်လက်ခံမှုစဉ်းစားနေတာသူကြောင့်သမီးကသိပါတယ်ဖေသူလူကောင်းတယောက်ပါသူ့ပတ်ဝန်းကျင်ကိုမသိဘဲနဲ့သူ့အကြောင်းကိုဘယ်လိုလုပ်သိမှာလဲသမီးသမီးကသူ့နဲ့ပေါင်းနေရမယ်သူ့ပတ်ဝန်းကျင်နဲ့ပေါင်းမှာမဟုတ်ဘူးဖေဖေအဲ့ဒါကိုမကြိုက်ရအဲ့ဒါကိုမကြိုက်ရသမီးတို့အရွယ်လေးတွေဟာအချစ်ကိုလွယ်လွယ်တွေးတယ်လွယ်လွယ်ယုံတယ်လွယ်လွယ်လက်ခံတယ်ဖြစ်လာမယ့်အနေကိုဘာမှမသိဘူးလူကြီးတွေစိတ်ပူတယ်စိတ်ပူတယ်စိတ်ပူတယ်ဆိုတာအလကားပူနေတာမဟုတ်ဘူးအဲ့ဒါလို့ဖြစ်လာမယ့်အရေးတွေကိုကြိုတင်ပြီးတော့မြင်းနဲ့စိတ်ပူနေ
ก็ซ้อนได้จ่ายเลยสมดอสงท่าไปน้องเหรอดีบ่อยะต้องได้จ้ะดีไว้ซะท่าบาผิดเจ้าบ่อยะมีเนี่ยตะแกบ้าไม่ผิดดีอ้าบ่ผิดบ่กัวตะแยเนี่ยโหน้าดีน้าเลยตั้วล่ะสิแกผิดดอตุตมิยะบ่ฮู้หลุเลยงาบ่ผิดนี่หู้เลยหนูนี่หลุล่ะอ้าวเปียวลงเหมียวเลยกูซอเอ้ตัวตะอู้ยอตมิซอพ่อยะต่งเนี่ยผิดจ้าเช็ดเหล่าเลยดอดาเลยจี้ไอ้เนี่ยดิเจ้าจ้าสู่จ่ายเนี่ยปู่ปู่อ่ะเปียวลงสู่ไปกระบั้นเนี่ยถ
ตู้ก็เลยเข้าด่าไปกูซอเอ้ตะเกเรนผิดตัวตู้มาอึดชื่ออยู่แหละตู้ชื่อตู้ใจเดียวยืนมาเลยกล้ามากนะโบ้ฮะดีที่สามีว่าเย็นเสร็จเนี่ยจะลงมาไม่รู้ออกมานี่ตะหน้าว่ะตาโพลี่เนี่ยช่วยกูผิดมาอืมกูรู้เสร็จแล้วตึกมันเลยอยู่ที่นี่ตู้เปียเองเนี่ยไอ้ที่เป็นทรัพย์กูซอเอ้นี่ปู่ก็เลยเข้ามาเลยกูเลยทุ่มซ่าแล้วซะหน้าป่ะนี่ นี่หลุยจุยพี่แล้วตะคายนี่ก็ตะหน้าตั้วล่ะฮะเอ๊ะดิกามาตึกไอ้ดิกาวน่ะแหละตึกอ่ะงามาตึกเปล่าตะเกเทนนี่ล่ะแม่ๆเนี่ยเนี่ยนอกก็ป้อชวยไล่ลงเนี่ยมั้ยล่ะบ่ห่างาแล้ววนปุ๊บไปอ่ะล่ะบ่พี่รู้อ่ะเลยดิเจอแล้วจะมาผีดูจ้างจ่ะฮะเอ้าเปล่ามาเนี่ยตะหน้ามาป้อพี่เจ้าจิเนี่ยหลุยนี่สิยักกูยักล่ะเตียมา ไม่บังคับใจจริงๆอ่ะตอนนั้นปู่เนี่ยบ้าอ่ะพี่เอออุ้ยปู่โตไม่ชุดเลยพี่จะมาห่มเหรอถ้าปู่พูดผิดอ่ะแม่ปู่พูดผิดอ่ะเอ้ยแค่ดาวอ่ะอภิสูรนี่ลุกขึ้นน่ะช่องลงนี่เนี่ยฉันก็เกษะฉันก็ลาชิ้นป่ะนี่ก็ไม่ดูอ่ะลาพี่แล้วชิ้นป่ะค้านนี่ดูอ่ะไม่ค้านแค้นไหนลุกได้ก่อนนะพ่อกูจะดูงานทุกข์ยอมมาลาชิ้นป่ะมึงจะรู้แค่ได้ก่อนมั้ย มิ้นยังว่าตะมี้อ่ะบายเนี่ยทุกข์ยอกเลยจนเราจะอุลิปู่ปู่นี่เสร็จเลยชุบเฉยเลยย้ายเจ้พี่รอนี่ซะนี่ซะบายไม่ปลัวเปียวเลยเอ้ยอุลิลาไม่เนี่ยอุลิตีจ้ะจนเราอดิก็เปียวจินน่ะจนเราเนี่ยปู่ปู่เนี่ยบ้าอ่ะสั่นได้เอ้ยผิดเลยบ้ามากูใส่จ้ะไม่รู้กว่างาตะมี้กิษาง่าบ้างาชินลงอย่างมิ้นตะคู่ตีทาบัวมิ้นโหลย้ายๆเนี่ยหลูเป็ดกูซึ้งซ่ายาแล้ว เนี่ยพ่ออยู่ว่ะแต่จีนี่ลูกเลเวลสูแล้วไอ้หน้าเนี่ยปวยอ่ะเป็ดแล้วอ่ะสวยมั้ยกอมาลิยองแผ่นพี่ไหลแผ่นไหลพี่เนี่ยมันตีอะไรไม่จ้าหรอเนี่ยเนาะดีจะไปเนี่ยเนเน่สิทธิ์ก้าวเวนเนี่ยลูกอุโบสถ์ตองเนี่ยกอมาลิอ่ะปิดเนี่ยจ้าละอ่ะสิทธิ์หมดแล้วลูกยูจีนเอาสร้างเนี่ยแล้วนี่มาสร้างเนี่ยสิทธิ์หมดไอ้เนี่ยก็ต้านวนมาเลยอ่ะหึฮะไอ้เจ้าลูกอ่ะ ลบไปแล้วก็ลบไปแล้วเนาะเดี๋ยวมาเมนเบิกอ่ะบ้ามาเชี่ยวยามไม่ใช่
အဖိုးကြီးကိုလည်းပညာပေးပြီးသားဖြစ်မယ်။ကောင်းမလေးကိုတကယ်လိုချင်တယ်ဆိုလည်းယူလို့ရ။မေးမလိုချင်ဘူးဆိုလည်းလိုချင်တာလွတ်လိုက်လွတ်လိုက်တော့ဟာလွတ်လိုက်တော့ကောင်းမလေးကငါစိတ်ဝင်တာပါ။တနာတယ်ပေါ့။ဒီကိစ္စနဲ့ဖိုးကြီးတော်ကတော်တော်တင်းသွားတယ်။လူတွေကအဲ့ဒါပဲ။မင်းမာစီလေးမောင်းတွားကြည့်ပါမင်းဒီပုံစံနဲ့ပဲဆက်ဆံမယ်အေးလေအဲ့ဒါဆိုလည်းကြည့်လိုက်ပေါ့နော်ပြောပြီးမှတော့စော်ရီလာမလို့မင်းစောင့်ကြည့်တယ်ဟာနော်ငါကြိုးစားထားတိတ်မကြခင်အဲ့ဒီဘူးသူ့ကြီးနဲ့ဘူးပြောင်းလာတယ်အဲ့ထဲမှာကကိုကတတိသမီးလေးတတိသမီးလေးကိုမှဒီနေသားအလုပ်လုပ်တဲ့ဒီဆောက်လို့ရေးစိုက်မှာအလုပ်လုပ်တဲ့ကောင်လေးတယောက်ကိုကိုကကြိုက်တာအဲကိုကလိုက်ကြိုက်တာပေါ့အဲ့လိုကာရက်တာမျိုးလေးပါဟုတ်ကောင်မလေးရဲ့လက်ကိုဆွဲသွားတယ်သူကြီးစားတော့မဟုတ်တော့ပါဘူးအဲ့ဒါရဲထဲရဲ့ညီမအရင်ခောက်ခောက်မြန်နိုးတဲ့ရှင်ကသူတို့တို့တည်ရဟာတည်ရပေါ့ငယ်တငယ်ချင်းလေးလည်းရင်းလို့အစ်စ်ကြီးကျေးဇူးဆပါပြီရှင်ရကျမရဲ့အချစ်ဆုံးတငယ်ချင်းဖြစ်သွားပြီသူ့စိုက်ထဲကိုလိုက်သွားပြီးတော့မှဟိုကိုကသူ့ကိုသွားမြှုပ်ဆွဲတာပေါ့နော်ပြောရမယ်ဆိုတော့ဤသွားဤရပေါ့အဲ့စင်းလေးတော့ဟိုမမရတော့ရှိပါတယ်မင်းဘောနဲ့ငါတို့ဘောနဲ့အဝေးကြီးပါမယူချင်ဘူးယူတယ်ဆိုရင်လဲဒါကျမဘောရဲ့ပထမဆုံးယူတစ်ချင်အာမဟာမိုဘိုင်းအပလီကေးရှင်းကနေပြီးတော့ဒရိုက်တာကျိုးရိုက်ထားတယ်ကိုဇေယျထက်နဲ့ညီမပေါင်ရင်ပြဆောင်ထားတယ်အာနေစားဆိုရွေးရှင်ကားလေးကိုဒါရှေ့ရဲ့ပိတ်တက်ကြီးအပိကြပါအောင်လို့ပြောချင်ပါတယ်။အဲ့ဒီကဖေးရပြန်လာပြီးတော့တော့ဒေါ်ရီကန်စုတာပေါ့ဟာ။အားလည်းတမီးဘာမှမသိဘူး။သူနဲ့အဆက်အသွယ်ရှိတော့ကြောက်ရတာပေါ့ဟဲ့။အေး။ဘာအဲ့လိုဖြစ်နေလဲလို့တော့ဘာလို့ထင်လဲ။လှုပ်ရှားတာမှလေသူလှုပ်ရှားတာလုံးလုံးလုံးနဲ့ကာယကံရှင်ကိုယ်တိုင်ကမတူဘူး။အဖိုးကြီးနဲ့တော့တွားတွေ့ကြလိုက်တာ။အဲ့လိုဖြစ်နေရင်းရလိုက်ကောင်မဆုတ်သိလိုက်ပါလားဟာမပြောင်းနဲ့တော့ပြောင်းနဲ့တော့ငါအိတ်ချင်လိုက်လက်ကနဲ့အိတ်မထမကိုကွားဆောက်နေတော့ဒါနဲ့တော့ဘယ်မှာไม่รู้ว่ามันเป็น
ပြန်တော့ကွာလေးလားပြန်တော့ဖြစ်ပြန်လာစလာလာလာကဲကဲခိုးပါကနေဝင်နေတယ်နော်ဝါချင我跟你讲，别说错了。没呀，你故作老干的呀，对吧？那这样，看哦，咱哥还是来也没过来的。嗯，爸在哪里？我这个也不表给你，我这那姑娘爸妈皮肤是吧？嗯。不如你要爸妈皮肤是吧？好点了。爸，爸别乐了。地方都不够偏的。算了，变老吧。不对，姑娘，你姑姑变了。姑嫂变了。我也不知道。คือไอ้ไส้กะเนี่ยปุ๊ดิ Lady of Dream น่าจะมั้งล่ะอืมไม่ถูกหรอกว่าดิแหละคุยเอาเนาะThank you.
ကိုကဒီတချင်းအမြဲနားထောင်နေတာမလာတော့ဘူးလေသမီးကြည့်ကြမို့လို့ခါးဆက်သွားတော့မှာအဲသူတို့လာရင်သာရုံးကောင်းကိုလိုက်ခိုင်းလိုက်တော့အေးပြီးပြီးဒီလေလာတော့ပြီးပြီးသွားရမယ်အေးသမီးရေးတဲ့ဟုတ်ဟာဟာကိုလေးစီတော့ဘာဖြစ်နေလဲဆိုတော့သိပါတယ်ကိုတော့ဘာမှမစိုးဘူးနော်ရော့ဒါအိမ်တော့ဒါဆက်ကြတော့ကိုလေးကြိုက်တဲ့နေရာမှာနေစိတ်တချင်ကြတာသူကြံစားကိုလေးစီနေရောပြန်လာတော့ကိုတော့ကဘာမှမလုပ်ဘယ်နာမှမဖြစ်ဘူးကိုလေးကတော့ဖြည့်ပြီးတော့ဖြည့်တဲ့ကြောင်းကိုပြောတော့ပြန်ပြေးနေအဲ့ရှော့ပြောနေကပြောတယ်ဖြည့်တဲ့ကြောင်းကိုပြောဟုတ်မှာသူများရင်ရည်ကြည့်နေကြလိမ့်မယ်အဲ့လိုနဲ့ထိုင်ပါနဲ့ထိုင်နေရဂျာအိမ်တကားအောင်ပိတ်ထားအောင်ဖြုတ်ထားအောင်ဒီပိတ်နဲ့အိုက်တိုင်းနဲ့တာဟုတ်ကဲ့ကျွန်တော်တို့ကျွန်တော်ဗာဆက်လုပ်ပြရအောင်ဗရင်းမောက်တကားတွေရောဒီတိုင်းပဲထားအောင်ไอ้ตะกาเป่ยอ่ะนี่ตะกาเป่ยอยู่อ่ะครับเนาะดีเรมอกเดียวดีแมคอ่ะเลยอ่ะครับအလေပေါက်ကဒီပေါက်ကဒီပေါက်ဒီပေါက်ဟုတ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 ်တရားလားခင်ဗျာတရားတရားတရား
ဒါပြန်ခွင့်လိုက်တော့ဒီဟာလားถ่ายไม่ได้อ่ะแต่แม้ดีน้ามาไม่ถ่ายอ่ะฮะโอ้เว้ยมาก็ถ่ายရှာရကောဝါမင်းကဒီမှာအေးစေးလာနှက်တယ်ကွာပြဿနာကုန်တက်ကုန်ဟောဖြစ်လာလို့ပဲဘိုးတော်ဟောပြားပြားမှလည်းမင်းနာမနဲ့လုပ်တဲ့ကိစ္စကြီးကိုဟိုကဘတ်သွားတယ်အဲ့ဒါမင်းလိုက်ရှင်းမရှင်းဘူးကွာပြဿနာရှာမှာအခုရဲစခန်းတိုင်လာတယ်ဟိုဘိုးတော်ရှိတာလဲအာဒီကောင်ဆိုင်ကရောင်းပေးတာလေအပိုင်ကအင်းအင်းဖြစ်နေတယ်ဝေရလူကပြဿနာရှာနေတယ်အဲ့ကောရော်ပေးရတော့ရော်ပေးရမှာရော်ပေးရမှာဘယ်လောက်လဲအရော်ပေးရမှာရောဘယ်လောက်哦我四样我一冬冬哎冬冬我今天你就要不要买不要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 လူရကရှာလိုက်မြင်လားမစ္စတာချုပ်ပေးခဲ့လေဟုတ်လားကိုချစ်သူတွေလောက်တော့စလာမှာပေါ့နေ့ရက်လဲဟာလွယ်လိုက်တာနေ့ဖြစ်တည်သွားရင်ဘယ်လိုလုပ်မလဲကိစ္စမရှိပါဘူးငါမှဆွဲကြိုးကြီးအများကြီးရှိတာပျောက်သွားလို့ပြောလိုက်မှာပေါ့ပြီးပုံနေ့ဟာဟုတ်ကောဟုတ်ရလားဟဲ့ဘာလို့လဲနေ့စစ်စားကြည့်လေနေ့နဲ့သူနဲ့ကိုပထမအဦးဆုံးစတွေ့တယ်အဲ့ဒီမှာပြဿနာတစ်ခုချက်ချင်းပေါ်လာပြီးတော့ညက်ဆွဲချက်ကိုသူကယူသွားတယ်ညမလုံးမတွင်းမိပါဘာလဲနေကကိုစောင့်မရိုးတောင်းလို့ပြောချင်တာလားဘာချစ်သူအဲ့တော့အစ်စ်မနေမှာပြီးပို့နေကစိတ်ဆိုးသွားလားစိတ်ဆိုးခြင်းနဲ့ဆိုးတာငါကတော့ပြောစရာရှိတာကိုပြောရမှာပဲတကယ်တော့နေသူ့အိမ်ကိုလိုက်သွားတာကတိတ်မကောင်းဘူးမင်းလေဒီချိန်ကျမှဒီလိုစကားမျိုးဘာလို့လာပြောနေလဲဒီဇလန်ကိုဘသူကစခဲ့ပြရလဲမှန်တယ်ဒီဇလန်ကိုငါပဲစပေးခဲ့တာပဲတခါမှရေးစားမထားဘူးလေနင့်ကိုအတွေ့အကြုံရှိအောင်ဆိုပြီးအပြော်သဘောနဲ့ငါစပေးခဲ့တာဒါမဲ့နင့်ပုံစံသူ့အတွက်ဘာပဲဖြစ်ဖြစ်စွာမျိုးဖြစ်နေပြီဒါတော့နင့်အတွက်အနေရှိတယ်ဟာနင့်အတွက်အနေရှိရတဲ့တော့ငါပြောရမှာပဲခဲခဲရှင်းငါပါနင့်ဘာမှအဲ့လောက်စိတ်ပူနေစာမလို့ဘာပဲဖြစ်ဖြစ်ငါကတော့ကိုစောရှုပ်ဟုတ်တယ်ဟာငါပြောတော့နင်နားမလည်ဘူးငါပေါ်တယ်မဲ့ပြောမယ်ဟာငါအခုချိန်ဒီကြီးစားတောင်းရောက်ထားခဲ့ဘူးလေဒါမဲ့ဘယ်ကြီးစားနဲ့မှစိတ်ရောကိုယ်ပါမပါဘူးဘယ်ကောင်နဲ့မှလည်းအိမ်တိမ်ထဲမှာနှစ်ယောက်တည်းမတွေ့ဘူးအဲ့ဒါကိုနင်သဘောပေါက်လားပြင်ပါလေ
နင်ငါ့ကိုအထင်သေးလိုက်လားငါတို့နေကဘာဖြစ်ခဲ့တယ်လို့နင်ထင်လို့လဲဟာမဟုတ်ဘူးငါပြောတာအဲ့လိုမဟုတ်ဘူးငါကတတိပင်းနေတာနေယောက်ျားတွေယုံမိမှာဆိုလို့ငါတတိပင်းနေတာကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်နင်ငါ့အတွက်အဲ့လောက်ကြီးစိုးရိမ်စရာမလိုဒါပေမဲ့နင်တဘောတာချက်ချင်းကြောင်းလဲတော့ငါအံ့ဩတယ်ဟာဘာဖြစ်တာ?ဘာဖြစ်သွားတာလဲဟိုက?မဟုတ်ကိစ္စကိုပြောလိုက်တယ်ဟာ။အမှသူငါ့ကိုစိတ်ဆိုးသွားတာ။ဟမ်?ဘာကိစ္စ?ဒီဘာမှမသိဘူး။ဟမ်?ဘာဘာမှမသိဘူး။ဘာတကယ်မသိတာ။ငါသိတာသူတို့မျောက်အဆင်ပြေသွားတယ်။နောက်ပိုင်းကိစ္စတော့ငါလုံးဝမသိဘူး။ဒီကြားမှာငါ့ကိုကောက်စီလည်းမရောက်ဘူး။မိဖို့နဲ့ကိုစောပထမဆုံးချိန်တွေ့ကြတယ်ဟာ။အဲ။အဲ့မှာပဲမိဖို့ကကိုစောကိုဆွဲချိုးချုပ်ပေးလိုက်တယ်။အဲ့နေစစ်စားကြည့်ပေါ့ဟာ။အဘကတော့ရှင်းတာ။အေးဖန်နေတာကိုငါဘာမှမပြော။အဲအဲ့ဒီဖန်နေတဲ့အထက်မှာဒါတော့မဖြစ်စင်တာပေါ့။ပြောမင်းငါနဲ့ပေါင်းလာဘယ်လောက်ကြာလဲ။မင်းငါ့ကိုအဲ့လိုစကားလုံးဘယ်တော့မှတောင်းမပြော။ဟာ။ငါပြောနေတာမင်းအတွက်ကိုပြောနေတာပါ။လုံးလုံးစေဟိုနှောက်ကပြဿနာတက်တယ်။အဲ့နှောက်မတည့်တော့ဆိုရင်မင်းတို့တရင်နေအကုန်လုံးဖိုးကြီးစီပြန်ရအောင်။ငါမင်းကိုသတိပေးတာ။မသိဘူး။ပြော။啊你也盯我。哈哈哈哈。哎这个多。哎你看看。你看我们家里面有顺路。အဲ့ရုပ်တရက်အကြံရစမ်းသလိုက်ဟုတ်ညကဘာလို့ချင်တာဝေးလို့ချင်တာလားဒူလို့ချင်တာအခုတော့ရမှာပေါ့ကွာဘာမှမရပဲတော့အချင်းခံလုံနေမဘာမှမလုပ်ဘူးရစားချင်တယ်ဟေးတခုခုတော့အများရလိုက်တယ်ကွာလောလောဆယ်အကောင်မလေးကမင်းကိုယုံကြည်နေဆိုတော့သိကြတေးကြရရောမဟုတ်သေးဘူးကိုယ့်ဘက်ကတော့ပါနေဒါပေမဲ့အဲ့ဒီယုံကြည်မှုကိုပို့ပြီးတော့ခိုင်မာတော့လို့အေးကိုပြောသလိုလုံးဝဖြစ်ပြီဆိုလို့ရှိရင်အဖိုးကြီးနဲ့ရက်ကလေးမင်းနဲ့ငါနှစ်ယောက်ပြည့်စုံပြောမင်းကတမီးနဲ့အဆက်တွေဖြတ်လိုက်တယ်ငါကတော့တွက်လို့ရတယ်ကျွန်တော်ဦးလေးကျွန်တော်လာတောင်းပါလေခင်ဗျာ။ဘာလို့တောင်းပါမှာလဲ။ယောက်ျားအချင်းချင်းပဲဥစ္စာဦးမင်းလည်းပြောကြတာ။ဘယ်ငါသမီးစီကဘာလို့ခြင်းတာလဲ။ဒီဘောက်ဆို။မဟုတ်ဘူးလေကွာ။အခုလုံးလုံးစဲသမီးစီကဆွဲချိုးတကုံးရထားပြီ။နောက်ထဘယ်လောက်ပေးရမလဲ။ဘယ်လောက်လိုချင်လဲ။သမီးနဲ့သာအဆက်သူဖြတ်မယ်ဆိုရင်တောင်းတော့ပေး။လူတော့ပြီးတာပဲဦးလေးပြေးလာလို့တာပဲဒါပေမဲ့ဦးလေးဘလောက်ကိုကျွန်တော်ကျင်းနှံ့မပေါ့ဟုတ်ဟင်ဘာကွာဦးစုံမျက်နှာပြေးချကြည့်တာပတ်စံပေးပြီးခိုင်းလို့ရတယ်မှာဒီမျက်နှာကြီးမပေါ့ဟင်ကျွန်တော်အရှင်းဆုံးပြောလိုက်ဦးလေးသမီးကိစ္စမှာကျွန်တော်လုံးဝနောက်ဆုံးမပြေဘူး
ုတော့မင်းကထူးရောထူးဘာထူးစားမှာကွာမေးမိနေဝါတဲ့တို့ထူးရောထူးရောမင်းလက်ပြရလဲပြောလိုက်တဲ့အသေးချာပြင်းပြင်းထူးစားမှာကွာပြင်းပြင်းဟေးထူးဟုတ်မင်းရလေကွာနှခေါင်းလာထိုးရတာကွာနှခေါင်းကျုံကဒဏ်ရာပဲပေါ့မလားဒီမှာဒီနေရာဒဏ်ရာပေါ်ကျင်းတာဘေးတွေဘေးတွေပိတ်လုဆမ်းပါမင်းရရောက်ချမှုတကြာကြမ်းစာကြီးတို့ကြမ်းစာကြီးအပြောလေအကြမ်းစာကြာအေးရလာအေးရလာရလာဒီဘက်ဒီဘက်ဒီဘက်ဆိုဓာတ်နဲ့လာနော်တက်叫你也看图了，看图了，弄不住。哎，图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 ，ยามยาเอ้ดิโอทุบละหมดยาเนี่ยจีงามเนี่ยสู้เป็ดตัวเลยโดนสู้เป็ดฮะเอ๊ะมียกอ่ะตะนาวกองว่ะเฮ้ยยาพี่มันโตเลยล่ะกูจะว่าคุณนี่กูเอ็มมาชื่อมั้ยถ้าสมมุติกูจะจึงถั่วละเลยยังยิ่งเจ็บกูจะจึงตื่นออกมาเพียงโอเคกูรู้ตื่นได้อย่างนี้มาไปสร้างหนูนะพี่มาพี่อยากให้กูซะเลยอะยังหาไม่ได้อ่ะอย่ามาดีแล้วมาพี่กูซัวตูรู้บ้ามาเปลี่ยนไม่ออกไหลလုံးလုံးလုံးမယ်ကိုလေးဒီကိုယ်နဲ့ကိုရှင်မှာရှိနေတာဘာမှပြန်လို့မရဘူးအဲ့တော့ဖေးကလုံးဝမတရားဘူးကိုစိုးကဘာဖြစ်လို့ရန်ရှာရလဲပြောစရာရှိရင်ပို့ဖို့ပဲပြောရမှာပေါ့သူကလည်းလုံးမနာပါဘူးသူစံဘယ်လောက်လူကျင်လဲမိခါအဲ့တော့တင်းစားလို့တော့ပြောတာပဲဖြစ်ရမယ်สุขานะสุขาบ่พี่อย่าไม่ติเจนสาวนี่เนี่ยเยอะอะไรปุลิเปลี่ยนท่าแล้วอะผิดรู้แหละปุลิกูชื่อน่ะปะสันเจ้าไม่เทิมค่ะฮะไม่เข้าป่าวโหปูอ่ะนี่กูซ้อยอมมาแล้วปูสิ่งกามันลุกป่าแล้วเปลี่ยนอยู่ท่าว่ากูซ้อแล้วเนาะถูกป่าวทุกกิจการเนี่ยดีไปละဟုတ်ပါလေခွေးစွာဖေးကအရင်စိတ်နာပါလားဒီများရစိတ်နာတော့ကွာအနေငန်းကကိုယ်ကိုယ်အမောဒီကဲကိုစိတ်ကူးရတော့ဘူးလေးနဲ့ကိုယ်နဲ့စုံဖို့ဆိုဘလို့မှမဖြစ်ဘူးလေโซโพติชเตมาเตียวพี่อย่าล้มหว่ามาเตียวอ่ะแห่ฮะพี่ปู่นี่ก็อเผ่สกาได้เน่อกองสกาโหยงเนี่ยตะมี้อ่ะสกาเนี่ยจ้างให้อ่ะไม่ถูกกูเบยอ่ะเพยตะเบยเดี๋ยวเลยวายท้อไล่ได้แต่เดี๋ยวตะมี้เนี่ยสิเนี่ยโกราอยู่เปลี่ยนเนี่ยโอ้ไม่ถูกกูไม่ถูกกูไม่ถูกกูเปล่าเนี่ยมะล่ะดีกว่าญาณนี่ล่ะ
နေအညာခေါင်းနေရဒုက္ခပါပဲမောင်ကျော်ရေတာသမီးဆုံးမတာတိုးတိုးတိတ်တာဆုံးမလဲရပါလေသမီးကလည်းကို့ဖွေအဲ့လိုပြန်မပြောနဲ့လေပြောမှလည်းကြည့်မေရာပြောမှပဲပြောမှပဲဒီကိစ္စနဲ့ပတ်သက်ပြီးပြောမှလည်းကြည့်မေဖိမချင်းနဲ့ပို့တပ်လိုက်ကိုတော့ဘာမှရမ်းချစရာမလိုဘူးဟမ်นี่ง่ามีปัดแต่ญาหูก้องงาอ๋อมองจ๋อแล้วกวยมีดอตาอีกอ่ะพี่ๆเปียวบ่าตั๊บๆงาแม่ซี้ก็ตัดตรงซะงาจ่ายตั้มนี่เลยตั๊บรู้โทนี่มองจ๋อตะมี้ตาเลยก็รู้มามาบ้ามาน้ําไม่ได้บ่าวเปียเอ้บ่าดีก้องบ่าลุ่มเลยซะจนก้องลุ่มติเลยมีมีสึกกูยินๆท้าน้ํามาเนาะงาเล่นไล่ปล่อยไล่บ่าวมีแกนถ้าอกุมเวล่ะแม่งอ่ะแป๊บๆซะๆตะคู่มึงมึงบาลูกจ๋ามึงยีเจ๊กอ่ะบาดิยีเจ๊กอ่ะตึกจีมาไม่ใช่หรอมึงน่ะผิดซะแล้วมึงก็กองดูไซส์เสียไม่รู้สิแล้วซะแล้วก็ไม่ใช่ถ้าซื้อมึงไม่เอาเหมือนได้အခုအချိန်ထိအဲ့ဒီစကားငါအတွက်အမှန်တရားပဲရှိနေတယ်ဒီမှာမင်းမြင်းမြတ်တာမင်းကိုဒူးထောက်မဲ့စားငါသမီးကိုငါကိုယ်တိုင်တပ်လိုက်ပြီမင်းဘယ်တော့မှငါသမီးကိုမရသေးဘူးကျန်ပါအဲ့ဒါဆိုကျွန်တော်လည်းရအောင်ကြည့်ကိစ္စအမှုဖွဲ့ပြီးရေးယူလို့ရတဲ့ကိစ္စလည်းမဟုတ်ဘူးအတိကအကိုကြီးတမီးပဲသူကလည်းကဟိုဘက်ပါနေတယ်ဆိုရင်ကျွန်တော်လည်းဘာမှမတတ်နိုင်ဘူးဒီမှာကျုပ်ဒီကောင်အကြောင်းအားလုံးသိတယ်ဒီကောင်ကလူဆိုးလူရမ်းကဘယ်သူမှတဲ့တာမဟုတ်ဘူးပြီးတော့အခုတမီးကိုကြံစည်နေတယ်ဆိုတာလည်းအဲ့ဒါသူတကယ်လူချင်းလို့မဟုတ်ဘူးဒါလည်းကျုပ်သိတယ်ဟုတ်ပါရဲ့ညာကျွန်တော်တို့အနေနဲ့ကလည်းတရားဥပဒေအရရေးလို့မရပါနဲ့လူမှုရေးရတော့ပြောပြမှာပါဒါနဲ့ဒီကြားထဲမှာတော့စိတ်လက်မှာမလုံးနဲ့နော်ကိုသမီးလည်းကိုဖြောင်းပြတော့ဗျာအေးဗျာလောလောဆယ်တော့ကျုပ်ကောင်းထဲမှာထူးပူနေပါလို့အမှန်ကမသိတော့ဘူးဘိုင်းမျိုးကူညီရပါဦးအမင်းတော်လည်းပါတော့ဖွင့်ထားတော့ဘူးအရေးကြောင့်ခေါ်ရရမမမမဟဲ့ဘာလဲမောင်ကျော်ဒီနေ့ကစပြီးတော့တယ်လီဖုန်းကိုဘယ်သူမှမပေးမကိုင်းနဲ့ကျွန်တော်ရှိကျွန်တော်ကိုင်းမယ်ကျွန်တော်မရှိရင်မမကိုင်းအဲ့တော့တိတ်ရင်လုံးလေးမှာထားမောင်ထွန်းမင်းတို့နုနု
လာစမ်းနေကိုငါတေးသေးချာချာမာထားမယ်နော်ဒီနေ့ကစပြီးတော့ခြံထဲကခြံပြင်ကိုလုံးဝမထွက်နဲ့မထွက်မဖြစ်ရင်အိမ်ကလူကြီးတွေကိုအတိပေးမပေးဘဲနဲ့ထွက်သွားလို့ကတော့ညီတို့အိမ်ကိုပြန်လာစရာအကြောင်းမရှိဘူးဒါပဲနားလည်လားဟုတ်ကဲ့ဟုတ်ကဲ့ဟောကြောစိတ်ကိုအေးထားသမှာငါ့ကိုလည်းပြောသားမအောင်ပဲနေဖို့ဘာဖြစ်လာတာလဲကျွန်တော်ဟိုကောင်နဲ့တွေ့လာတယ်ဗျာဒီကောင်တတ်တတ်အကြံအစီနဲ့ကိုရုံပါလေဒင်းပါမှမသိဘူးဒီတနေ့တခွာရအောင်သူပစားကိုဖွင့်ပြောလိုက်တာခမရသမီးကိုကျုပ်တနေ့မရရအောင်ယူမယ်ဒုက္ခပါပဲမောင်ကျော်ရဲ့မင်းစိတ်ကိုလေအေးတက်တာထားပြီးသမီးကိုဖြည်းဖြည်းတက်တာနားဝင်အောင်ဆုံးပါပါကွယ်အေးဆုံးပါမယ်ဆုံးပါမယ်ဆုံးပါမယ်အဲ့ဒီသမီးဘယ်မှာလဲဘယ်မှာလဲဟဲ့မရှိဘူးလေသူရှင်သွားတယ်ဗျာဘာကြည့်ရှင်လဲအာဘာကြည့်ရှင်လဲဟိုတင်တာကွန်ပျူတာတင်တာနဲ့ဒီမှာမမအဲ့ဒီကွန်ပျူတာတင်တာဆိုပြီးသွားတာနှစ်ပတ်လောက်ရှိပါပြီလေမမဘာမှမသိဘူးလားဗျာဟာတာမသိဘူးလေဟဲ့သူဟာကျူရှင်ကတမျိုးကွန်ပျူတာသင်တန်းတမျိုးဘယ်ဟာသွားလို့ဘာသွားမှကိုမသိတော့ဘူးကောင်းကောင်းအခုသွားတာဘယ်လောက်ကြာသွားပြီလဲအတနားလောက်တော့ရှိသွားပြီဟမ်တကပြေးထားပါရဲ့ဆရာပြန်ဖွင့်လိုက这个不能够看了这样背上来包括那边没那么近背上加不了不过我就看了王兄你怎么把你表达了都问了的话这个不能看的比较边背看的背看的这个车问完边出来的这个边不能看的这个边背边背比较这个都啊你啊嘞爬的慢了没地方哈谁你是要搞来的你我妈就用这样把你生来把你了တော်ဒီကားလေးကသူ့တိုင်းစားနဲ့သူမှတအားကိုအောင်မြင်ခဲ့တယ်ကျွန်တော်တို့အတွက်ဆိုလို့ရှိရင်ဒါဘဝမှာတော်တော်ကိုဟိုအမှတ်တရရှိတဲ့အမှတ်မဲ့ရရှိတဲ့တကယ်ကိုကျေနပ်ပြီးအားရတဲ့ကားတကားလေးပေါ့နော်ငါ့ကိုယောက်ျားတယောက်လိုမျိုးမင်းလေးလေးဆဆဆက်ဆံခဲ့ဘူးလားငါအမေနဲ့ငါအမကိုတော်တော်ကမင်းဆက်ဆံလိုက်တယ်လို့မျိုးဒီအမေကိုဆက်ဆံမယ်ဆိုရင်ရောမင်းကြိုက်မလားဇသိန်းနေလဲအရန်ကောင်းတယ်အဲ့လိုပေါ့နော်သူနဲ့ကျွန်တော်နဲ့နှစ်ယောက်ဖိုက်ကြတဲ့အခန်းတွေကတော့ဟုတ်တယ်အဲ့အခန်းတွေကတော့တော်တော်လေးကိုသဘောကျပါတယ်ဒီလုံးချင်တာတွေတုံးပြီးကိုတို့ရုံးလို့ရှာတလောကလုံးကသစ္စာရှိတဲ့ရုံးမာတဲ့ကောင်ကမောင်းထုတ်ပြီးဖတ်ပြေးသွားလို့ရှာဆိုတော့သူ့ရဏသူအောင်မြင်ခဲ့တယ်ဆိုရင်မကြည့်ရသေးတဲ့ပြည့်သက်တွေအများကြီးရှိသေးတာ哦ဆိုတော့အဲ့မကြည့်ရသေးတဲ့ပြည့်သက်တွေကိုတအားကိုကြည့်ကြည့်ကြတယ်။အော်ပြည့်သက်တွေလည်းကြည့်ကြည့်ကြားလိမ့်မယ်လို့ကျွန်တော်အနေနဲ့လည်းထင်တယ်ပေါ့နော်ဆိုတော့တအားဝမ်းသာပါတယ跟我带用你的好了这妈咪不你看我看没来的这么你们地他来的我地你路你有大你啊都路表没挂那时候没跟我都没没你跟我骗不了没骗不了
ဟမ်မခွဲနိုင်ဘူးကောင်းပြီမင်းတို့မောင်တွန်းမိပိုးအခန်းထဲကတယ်လီဖုန်းကိုတွားပြုတ်စမ်းဟုတ်ကဲ့မမကျွန်တော်မှားထားတယ်နော်အဲကန်းကတယ်လီဖုန်းကိုကျွန်တော်ကလွဲပြီးတော့ဘသူကမှမကင်သေးနဲ့ဒီနေ့ကစပြီနင်လည်းဘယ်မှသွားကြမလို့ဘာလို့ကြမလဲမလို့တော့ဒါပဲဖေးသမီးဟိုတော်စမ်းဘာမှဆက်မပြောနဲ့မိပိုးတတက်လုံးနင်းကိုအလိုလိုက်လာတယ်ဒီတခါဒီကိစ္စလုံးဝအလိုမလိုက်နိုင်ဘူးမမကျွန်တော်မှားထားမယ်ဒီနေ့ကစပြီတော့ဘယ်တငယ်ချင်းမှလည်းမလာစေနဲ့ဘယ်အဲ့တယ်မှလည်းလက်မခံနဲ့ကုံကုံပြောမယ်ဒီနေ့ကစပြီတော့ခြံထဲမှာတော့လန်းစင်မလျှောက်ဒါပဲဟင်းနေလာပြဖို့အပြည့်အဝကိုကိုင်းဆိုင်ကိုလမ်းပြီးတာ။ဘာဒီပြဿနာဆက်ရလဲ။ရင်းနဲ့ပတ်သက်တာဆိုတော့ဒုံခိုးရပါပြီစီလက်ကန်တာ။မြန်မာပါသွားတာမြန်မာအေးရောလက်ကွက်တန့်တယ်။ဒီတိမာလေးဟာဒီမောင်ကဘာမှမမှုမသိဘူး။အဲ့ဒီသူစဖာနာဒီအိုင်ဒီယာကြောင့်လာပြီးတာ။မြန်မာလူတိကတော့ဉာဏ်ဖြစ်တာကြားတယ်။ဒီကောင်လည်းမပါလား။မတည်ဘူးလေကွာဒါပေမဲ့ရက်ကွက်ထဲမှာစီကနေစီကနေဆိုဒီကောင်တွေကပါနေကြပဲပါလို့ဖြစ်မှာပေါ့ကွာပါသွားလဲအေးတာပဲယတနာဆိုတာကတော့မဖြစ်အကောင်းဆုံးပဲကွာကျွန်တော်ကစားပြီးတော့ဖြစ်စီရပါဘူးကဲကောင်းပြီလိုအပ်တဲ့အကူကြီးရှိလေပြောပါကွာဒီနေ့မြေတာဝန်ခံတွေကခင်ဗျားတို့နာမည်တွေကိုသိနေပြီလားရင်ရလာပြမတို့တော့တော့နည်းချင်းချောက်တော့တော့ဆုံးမကွာချင်းနေမှမဟုတ်ရဲမြင်နေကြောက်ရဲကောင်းလို့ပြောသူတမီးကိုကြိုက်တဲ့မှုလေဘယ်ကောင်းမှလာခံတော့ရလုံးနောက်စင်တက်ဖို့တော့လိုပြီကွာဟုတ်တော့အဖိုးရဲ့လုပ်ငန်းအခြေအနေအတိအကျမှာသိကြတယ်ကွာလို့ဆုံးရမ်းပြီးတော့ရပါတယ်ကွာလွယ်လွယ်လေးအဲ့တော့လွယ်လွယ်လေးတော့မပြောလိုက်စမ်းပါနဲ့ကိုလာမြင့်ရကျွန်တော်ရင်ထဲမှာမီးတွေတောက်လာနေပြီကျွန်တော်နားလဲပါတယ်ဗျာဒါပေမဲ့ကျွန်တော်စုံစမ်းရတဲ့တော့ပါတော့ဒီကောင်လေးကလူဆိုးတယောက်တော့မဟုတ်ဘူးဗျာဟင်ခင်ဗျာလူဆိုးတာမဟုတ်တယ်ဗျာနေတာထိုင်တာကိုယ့်ရုပ်ကာယဝတ်စားပုံလေးကြည့်အောင်သူ့အပေါင်းအသင်းတွေကြည့်လိုက်အောင်အဲ့လိုအကောင်လေးတယောက်နဲ့ကျုပ်သမီးကိုသဘောတူလို့ဖြစ်ပါမလားဗျာတာသမီးချင်းကိုချင်းစာကြည့်တမ်းပါဦးမဟုတ်သေးပါဘူးအခုကိစ္စကကိုသမီးကိုယ်တိုင်ကဟိုဘက်ပါနေလို့လားအဲ့တော့ကိုဘက်ကတဝက်ရှုံးနေအဓိကကိုသမီးကိုကိုစီယုံမော်ဗျာကျုပ်မွေးထားတဲ့သမီးဗျာကျုပ်စကားကိုနားထောင်အောင်ပဲနဲ့ဗျာရွှေပင်မှာကြီးကန်းစုပ်ကလာနာရတယ်လို့စိတ်တည်တုံးနေတာကျွန်တော်တို့လူကြီးတွေအမြင်နဲ့ကတော့ဟုတ်တယ်ဗျာလူငယ်တွေအမြင်နဲ့ရတော့အဲ့ဒီလူငယ်တွေအမြင်ကိုပြောနေတာသူတို့ဘလို့မြင်တဲ့နဲ့ဆိုတော့ကျွန်တော်တို့ကပြနေတာလေအဲ့လိုတည်သေးတော့တွက်လို့မရဘူးဗျာလူငယ်တွေအမြင်ဘလို့မြင်လဲဆိုတော့ကျွန်တော်တို့ကလိုက်ကြည့်တတ်ဖို့လူငယ်ဗျာဒီမှာကိုလာမြင်ကျုပ်တို့ခမားတို့ဖြတ်တန်းလာတာနှစ်ပေါင်း90ကျော်ခဲ့ပြီဒင်းတို့အခုမှအသက်ဘလောက်ရှိသေးလို့အဲ့တော့ဘယ်သူအမြင်ကပိုမှန်းမလဲဘယ်သူအမြင်ကတိကျမလဲဘယ်သူအမြင်ကပိုကောင်းမလဲခဏစဉ်းစားကြည့်
妈妈，都要了。我把皮皮抓起来。妈妈，都没有来客人。俺来忙着。哦，都没有看到，都不要你了，都看吧呗。王成，哎呀，哎，你过来一下，OK。你天天做太多工，俺也没太呢。 เจ้าดอกขันซานี่อะไรวะเราดามิวต้องเลี้ยงจริงตรงไหนเนาะพ่อยิ่งน้องยาวยาตอนไหนมาตะการเลยบีโลบีอะไรเนาะเจ้าได้ไม่ยาวอายุยาวอายุยาวอืมเฮ้ยยังไม่มาสิวะอายุยาวไม่ยาวอายุอดีตยาวมาจิโลอ๋อไม่ยาวเนี่ยเราดามาเบาหลังอายุยาวมาเถอะเด็กอายุยาวมาพ่อยิ่งเลี้ยงเท่านี้ตัวเดียวยาวคู่ยาวไหนเว้ยปีวะแต่ไม่ยาวพ่อยันนัดเนาะพ่อตัวเดียวยาวพี่มาเถอะใครเนาะ ตัวตัวมีอยู่เป็นมาเท่าไหร่เนาะพ่อยิ่งเป็นข้อเท่าไหร่เฮ้ยไม่เอาตัวตัวมีไม่เอาพ่อยิ่งดูละไม่เอาคู่แรงก็เช่าดีนะวุ้ยนี่ว่างานเปล่าเปล่าไหมตัวพ่อยิ่งไม่ใช่เด็กเชียงมาไม่เอ็นเอวยาวเว้ยตัวตัวมีเนี่ยดูรู้เชียงมีกำมาเลือกเป็นข้อเท่าไหร่เนี่ยประมาณนั้นแล้วว่าปัจจุบันเนี่ย ตัวมีกูบ้าเลยเนี่ยเขาไม่ได้มาบ่ยอมตัวนั่นเนาะจนเราเลี้ยงมาไม่ชิมจะเอาผู้เจ้าดีฟงเสร็จเขาเบลเบลเบลปะเราเจ้าทำกูเบลอะไรไม่ดูเลยฉันเอาผู้เจ้า
ဦးလေးဘုံမရှာနိုင်ဘူးနော်ကျွန်တော်ဦးလေးကိုတိပေးရစီဦးလေးနားထောင်နေပြောဘာပြောမလဲမပြောကြင်တာမဟုတ်အတိပေးကြင်တာအာဒီနေ့တောက်ကြံနေနော်တောက်ကြံနေဆိုတော့ကျနင်းကနေနေမှာဦးလေးသမီးကိုကျွန်တော်ရအောင်ယူပြကောလုံးဝမပွင့်နဲ့ပတူမှလည်းအဝင်မခံနဲ့ဟဲ့ညနေစားလေးပါလေးတော့ဈေးသွားအောင်မှာပေါ့မသွားနဲ့ဗျာမရှိရှိတာနဲ့စားဟောရေကြီးတဲ့တာလေးရှိတာနဲ့ပုံမုံနဲ့စားဒါပဲမောင်ထွန်းရပါဗျာမင်းကြီးနှစ်ယောက်ဆိုတော့ခေါ်ထားပြီလားဟုတ်ကဲ့ခေါ်ထားပြီဆရာညနေကျရင်တို့လာကြလိမ့်မယ်ဆရာအေးမင်းတို့သုံးယောက်လုံးလုံးဝမအိနဲ့ဒီညတညမနေ့ကျတရလုံးအစင်းသေးရှိပါစေဟုတ်ကဲ့ကြားရနော်ဟုတ်ကဲ့ဟုတ်ကဲ့စိတ်ကြပါဆရာမမကျွန်တော်ကိုင်းမယ်ကျွန်တော်ကိုင်းမယ်ပြောပါကျွန်တော်ရွှေမြာကုံနေရပါခင်ဗျာဦးကျော်ထင်နဲ့တွေ့ကြဟုတ်ကဲ့ကျွန်တော်ကျော်ထင်မှာပြောနေပါတယ်ဦးကျော်ထင်ကဟိုဆရာဦးလာမြာမှာသွားတယ်တိုင်သားမြေခွဲကိစ္စအတွက်တဲ့အဲ့ဒါဦးကျော်ထင်လက်မှတ်ထိုးဖို့လိုနေပါတယ်ဟုတ်ဟုတ်တယ်လေစာချုပ်ကဘယ်မှာလဲစာချုပ်ကကျွန်တော်ကုံနေမှာခင်ဗျာကုံနေမှာလည်းကျွန်တော်တယောက်လည်းဖြစ်နေတော့လေနောက်ပြီးနိုင်ငံခြားဧည့်သည်လည်းကျွန်တော်ချိန်ထားတယ်ဖြစ်နိုင်မယ်ဆိုရင်ဦးကျော်ထင်ကျွန်တော်ကုံနေလာပြီးလက်မှတ်လေးထိုးပေးပါလားမောင်ပြူးချင်းလေအဲ့ဒီကိစ္စမန်းနေမှမလားဟိုမြေဝင်မဲ့လူတွေကလည်းဒီညနေပဲပြန်ကြမှာတဲ့ရှားလို့မဖြစ်ဘူးနဲ့လူတွေဒီမှာကြုံလာရေးကြီးတဲ့ကိစ္စရှိနေတယ်ဒါဆိုရင်ဆရာဦးလာမျိုးကျွန်တော်ဘယ်လိုများပြောလဲရအောင်လဲဒါဆိုဒီလိုလုပ်ပြကြုံအခုချက်ချင်းလာခဲ့မယ်ခဏလို့ပဲလာအစင်းစင်းလုပ်ထားလိုက်ဟုတ်ကဲ့ကျေးဇူးပါပဲနော်ကဲမမလေးဘောကိစ္စကျွန်တော်ပြင်ခန့်သွားမယ်15မိနစ်ပဲတားမယ်ဦးချက်ချင်းပြန်လာခဲ့အေးအေးအေးဝင်းတကားတည်းရပိတ်ထားနော်ဟုတ်လားဟုတ်ကဲ့ဒါကြည့်လို့ကျွန်တော်ဆက်သွယ်ရပါခင်ဗျာအင်းနဲ့ပုံကြီးလေးခဏကြည့်ကြည့်ကျွန်တော်ကုံရောဟုတ်တယ်လေကုံရေတကားမှဘုံမဆက်ပါဟုတ်တယ်ဘူးလေဗျာဒီဦးလာမင်းချံလက်မထိုးဖို့ကိစ္စကိုကျွန်တော်ဖုံးဆက်တယ်မဟုတ်လားဟုတ်တယ်အဲ့ဒီလက်မထိုးဖို့ကိစ္စတော့ကျွန်တော်တင်းလာနေကိုပြောလိုက်တယ်ဗျပြောလိုက်တယ်ဟုတ်ကဲ့ဘယ်သူပြောရလဲမနေ့ကတော့ဦးကျော်တင်ပြောလိုက်တဲ့ကောင်လေးတယောက်ရောက်လာတယ်ကျွန်တော်သူ့ကိုပြောလိုက်တာပေါ့နေစမ်းမအောင်အဲ့ဒီကျွန်တော်လှုပ်လိုက်တယ်ဆိုတော့ကောင်လေးကဘယ်လိုပုံစံတာလဲအင်းကောင်လေးကအသက်ကအစိတ်လောက်ရှိတယ်စပယ်ကတ်တူနေတယ်နောက်လက်မမှာအယုတ်ကြီးပါတယ်ကျွန်တော်ဖုန်းဆက်ပါမမလားအခုသမီးဘာလုပ်နေလဲဟ
ဟုတ်ကြောက်ရမလို့ကိုလူနဲ့နေရဘူးလို့ဖတ်ဆက်လို့ကြာမယ်ဘူးတော့ကိုတိုင်နေလိုက်ကိုလူကလည်းလေကိုလူကလည်းကိုဆောင်ကိုတိတ်စစ်တယ်ကျော်လေးရံပေးကိုယ်စားနာလိုက်လာခဲ့တာကိုစားစစ်စစ်နာပါဘာလဲမပေါ်ဘူးပိုလစ်စ်ဆိုဥကျော်ကင်းတယောက်သူ့ရှင်းဖို့သူတမပေါလာပြီးထင်တယ်ကွာကိုစောဘူတိချစ်တယ်ဖြစ်လေဘာမှကြည့်ဆိုင်စရာမလိုဘူးကွာငါသမီးကိစ္စငါ့ဘာငါရှင်းလို့ရတယ်မင်းတခုတိထားဘူးကွာမင်းလို့ရိုင်းဆိုင်တဲ့လူတယောက်ကိုစဉ်းစားရတော့ငါသမီးအုံနောက်မမဲ့သေးမင်းအဲ့ဒါမြင်မှတ်တာ။အဲ့။အခုဘာလုပ်မလဲ။ဒီဘာအဲ့ဒါကိုစဉ်းစားနေ။ဘာစဉ်းစားကြလူလဲကွာ။မင်းကောင်မလေးတကယ်ယူမယ်ဆိုရင်အနည်းဆုံးတော့လက်မှတ်ထိုး။အနည်းဆုံးသူထားရဲ။ဟောက်လက်မှတ်တာပဲ။အဲ့။သူ့ဘာဖြစ်ငါပထမအကြီးရဲ့။ဘာအထင်ပြီးရဲ့ဥပဒေပြင်ရပြီ။အဲ့ဒါကြောင့်ဒီလိုမျိုးရအောင်လည်းပြောလို့ရအောင်ခုရအောင်။အေးလေ။နေခုနိုင်ပြီလေ။လှုပ်ချင်လှုပ်တော့ပေါ့။အေးဟုတ်ကဲ့။အခုငါလှုပ်ချင်ရင်လှုပ်လို့ရအောင်။ဒါပေမဲ့တော်တော်လေးကဘာပြောင်းမှရှိတယ်ကွာ။မင်းကဘာလို့ဆိုတာလဲ။ကောင်းမလေးကတနာကြံနေတယ်။ဘာမှမသိရှာ။ဟဲ့။ဟဲ့ဆရာမင်းကလေးတို့မတနာတတ်ပါဘူးကွာ။အခုဘာဖြစ်တာ။မသိပါဘူးကွာ။ဆိုင်ဆိုင်ကြီးကဘလို့ရောက်လာမှာမသိ။ကိုလေးမျက်နှာကိုကြည့်ပြီးရောက်လာ။ကိုလေးမျက်နှာဘာမှမရှိဘူးအချီရောလို့။အဲ့ဒါဆိုလို့ယူပြလိုက်ကွာ။အေးရောပေါ့ဟုတ်လား။ဒီလိုလို့ရောက်လာ။သူ့ကဘာကြောင့်ခိုးလာလဲဆိုတော့ဒီပြီးသွားတာလို့တော့ပြီးလေခါတော့ကောင်းမလေးကျွေးနေတယ်ကျွေးတော့ဘာငါကြောင့်သူဒုက္ခမျိုးဆီနေတာအဲ့ဒါဆိုအခုလေးဘာဖြစ်ချင်ပြောမတို့ဒီမှာရှိနေဆိုတော့ဒီအဆိုးကြီးပုံစံလာတယ်။ဟင်မင်းတကယ်ပြောနေလား။မင်းမလုပ်မိလား။မင်းအခုလုပ်တာတဲ့ပြဿနာအမှုဖြစ်နေတယ်မင်းတို့ပေါ့လား။ကိုကြီးရဲစကိုင်းကတိုင်တယ်မင်းဝင်သွားမှာနော်။ငါပြေးပါတော့။ဆက်ထားပြီးတော့။ဂျာကပိုးလေးမှာဒီတိုင်းမထားခဲ့ဘူး။ဒါဆိုငါဖုန်းသွားဆက်လိုက်ရအောင်။
我有舅舅妹妹给我捉下来的，爷带他都现在爷把捆了。我说别人见不了你，那别拿去了。 那里都行，玻璃都行，你家那里。嗯。玻璃的话，细的是吧？玻璃都行，好家伙。哥说，哥说，把皮肉哎，留不要来家嘞。哥啊，玻璃的该留进了口味了，好不好？玻璃皮肉，那留进了，不一样，是不是？都是姑奶妈的。 我今天不用，把我生的去了。那不能去，别把这事。我老了。张姐，工作不？明白了，肚子里那么胀，我说你手中那么胀啊，俺们看见那肚子里有羊，你家来去，一家，一家的，那么讲。 来了，啊！明个烈的要去吃个小熬油，兄弟都快来得及，怎么办？明明路都变了嘞，但是这怎么好？明天那把戏啊，俺都交了。他明天够地差不啦？不过现在明天那个把我们弄走。 姑嫂，不过我们吃不熟啊，这该表你了。姑嫂，我明年哩，我把皮肉捏给伢了嘞，皮肉没见那张嘞，我把皮肉勒啥子的呀嘞，我妈妈皮洗了嘞，我没也吃饭嘞，姑嫂。姑嫂哩，我得吃嘞，姑嫂你没困难吗？我来别门老板嘞，姑嫂。 为什么老远的，我都听你传的呀，毛哥哥，我都传的呀，你哥哥。谁来的话？我那时候没有把钱拿去，我明白老板讲来了。
တမီးပဲမာလေဒီကနေ့မရှိဘူးဘိုးလေးဘုံမှာကျွန်တော်ဒီနေ့ဒီပါအခွင့်အရေးမှမယူခဲ့ဘူးဆိုတော့အမိပြောပါဒါပေမဲ့မင်းနိုင်ပါလေကျွန်တော်ရှုံးပြီးတာပါနောက်ထပ်လည်းကျွန်တော်ကြောင့်ဘာအနောက်ရှင်းမှမဖြစ်စေရဘူးကျွန်တော်ပြတိပြပါ